ပညာဆိုတာအသိပြောတာအသိဉာဏ်ဆိုတာပေးလို့မရဘူးပေးလို့ရတာ subject matter ပဲပေးလို့ရဒါမို့ပေးလိုက်တဲ့ subject matter ကိုသုတလို့ပဲခေါ်တယ် general knowledge ပေါ့ဘဟုသုတလို့တော့အဲ့ဒီသုတကမှစဉ်းစားဆင်ခြင်ပြီးလက်တွေ့သုံးချတဲ့အခါမှာပညာဖြစ်တယ်အဲ့တော့ပညာရှိလာပြီဆိုလို့ရှိရင်တချို့ပညာရှိတဲ့ပုဂ္ဂိုလ်ကသုတရှိမရှိရှိသည်ဖြစ်စေမရှိသည်ဖြစ်စေဘာလို့လို့စဉ်းစားပြီးလုပ်တာအဲ့တော့အမှားမရှိဘူးအပညာတတ်ပြီးမှန်မှန်ရွင်လုပ်တဲ့လူတွေလည်းအများကြီးရှိတယ်နော်မပြောသင့်တာပြောလို့ပြဿနာတက်တယ်မလုံးသင့်တာလုပ်လို့ပြဿနာတက်တယ်အများကြီးပဲရှိတယ်သူကြည့်လိုက်တော့ educated ပဲ educated ပဲတကယ်ကိုသင်ထားတဲ့ပုဂ္ဂိုလ်ပဲအေးပညာဆိုတာတခြားဆိုတာကိုသတိထားဖို့လိုတယ်ဒါကြောင့်မို့ပညာဆိုဒီမှာပိုင်းပိုင်းခြားခြား꽌꽌ပြပြသိရှိတာကိုပညာတနည်းအားဖြင့်ပြောမယ်ဆို wisdom သင်လို့တတ်တာ knowledge knowledge နဲ့ wisdom အဲ့လိုခွဲပြောမယ်ဆိုရ wisdom ဆိုတာလက်တွေ့သုံးချပြီးတော့ဆုံးဖြတ်နိုင်တာကို wisdom လို့ခေါ်တယ်ပြောမယ်ဆိုရင် experience သက်ဆိုင်တာဒါကြောင့်မို့ဒီမှာဆိုလိုတဲ့ပညာဟာဘာလို့ဆိုရင်လှုပ်တင်တာနဲ့မလှုပ်တင်တာခွဲခြားသိတယ်အဲ့ဒီခွဲခြားသိမှုဆိုတာအမြန်တမ်းအရေးပါတယ်အဲ့ဒါစဉ်းစားအဲ့အချိန်မှာ theory ကိုရောက်ရမှာမဟုတ်ဘူးလေလှုပ်တင်ပါတယ်မလှုပ်တင်ဘူးဆိုတာအကြောင်းအသင်ခဲ့တာမှမဟုတ်တာအကြောင်းအသင်လည်းနည်းနည်းပဲသင်လို့ရမှာပေါ့အဲ့တော့ကိုယ့်အကိုစဉ်းစားတာလှုပ်တင်လားမလှုပ်တင်ဘူးပြောတင်လားမပြောတင်ဘူးပြောတင်သလားမပြောတင်တဲ့စကားလားဟောကိုယ့်ကိုခွဲခြားသိအဲ့ဒါကျပညာလို့ခေါ်လှုပ်တင်တာနဲ့မလှုပ်တင်တာပြောတင်တာနဲ့မပြောတင်တာကိုယ်ကိုယ်ပြပြသိတာပညာမသိရင်ဘာဖြစ်လဲဆိုရင်လှုပ်တင်တာကိုမလှုပ်တင်ဘူးလို့ထင်တယ်မလှုပ်တင်တာကြတော့လှုပ်တင်တယ်လို့ထင်တယ်ဟောလွဲသွားအဲ့တော့လှုပ်တင်တာကိုမလှုပ်တင်ဘူးလို့ထင်တာနဲ့မလုံးတဲ့နာကိုလုံးတဲ့နယ်လို့ထင်တာနှစ်ခုစလုံးဟာအကျိုးဆုံးတဲ့အခါမှာတူတူပဲမလုံးတဲ့နာကိုလုံးလို့ရှိရင်မှမှယွင်းလို့ဒီအတွက်ကြောင့်ချိန်မာတဲ့ဆုံးရှုံးမှုကိုဖြစ်စေလုံးတဲ့နာကိုမလုံးဖဲနေရတဲ့နာမရသည့်အတွက်ကြောင့်ဆုံးရှုံးမှုပဲဖြစ်တယ်မလုံးတဲ့နာကိုလုံးထားနဲ့လုံးတဲ့နာကိုမလုံးဖဲနေတာဟာတူတူပဲအပြစ်ကြီးပဲလို့သူပြောတယ်ဒီနှစ်ခုကတူတူပဲမလို့လူတရားအပြစ်တင်ပြောတာပေါ့လူတယောက်ဒုက္ခရောက်ပြီဆိုရင်ပြောတယ်ဒီလူကမလို့တဲ့နာလှုပ်တာဒါကြောင့်မို့ဒုက္ခရောက်တယ်ဒါတော့အပြစ်တင်လှုပ်တဲ့နာမလှုပ်ခဲနဲ့ဒုက္ခရောက်တဲ့လူတွေလည်းရှိတယ်လှုပ်တဲ့နာကိုမလှုပ်လို့ပျက်စီးဆုံးရှုံးသွားတဲ့ပုံစံတွေရှိတယ်ဒါကြောင့်မို့အကျိုးတရားမှုချင်းကြတော့တူတယ်လို့ဆိုလို့ရပေါ့ဒီတစ်ခုစလုံးကအပြစ်ပဲဆိုပါစို့မိဘဆိုတာပြုစုရမယ်တောင်းဝတရားရှိတယ်လှုပ်တင်တယ်မလှုပ်ဘဲနေလို့ရှိရင်အပြစ်ဖြစ်တာပဲဒါလေနော်ပညာငယ်စဉ်ကသင်ရမယ်လှုပ်တင်တယ်ပညာသင်ရမှမသင်ဘဲနဲ့နေလို့ရှိရင်လှုပ်တင်တာကိုမလှုပ်ဘူးလို့ခေါ်တယ်စီးပွားရှာရမယ်လှုပ်တင်တယ်မလှုပ်ဘဲနေလို့ရှိရင်စီးပွားဥစ္စာမတိုးတက်ဘူးဒါလေဆုံးရှုံးမှုတစ်ခုပဲလေမလှုပ်တင်တာကိုလုံးလို့ပစ္စည်းတွေပြက်သွားတယ်မလုံးတဲ့နာကိုလုံးလို့အပြစ်ဖြစ်တယ်။လုံးတဲ့နာမလုံးလို့ရှင်လဲမရဘူး။ဆုံးရှုံးတယ်။အဲ့ဒီနှစ်ခုကိုခွဲခွဲပြပြသိပြီးတော့မလုံးတဲ့နာကိုရှောင်တယ်လုံးတဲ့နာကိုလှုပ်တယ်ဆိုတာပညာရဲ့စွမ်းရည်လို့ခေါ်တယ်။အဲ့ဒီပညာမျိုးရှိရမယ်တဲ့ဒီလိုပြောတာနော်။